ပထမဆုံးအနေနဲ့ပေါ့နော်ဒီအခုအနေနဲ့ဒီတက်ထောင်ပြပုံနဲ့ဒီစီဦးစီးချုပ်ဖြစ်လာရတဲ့အကြောင်းလေးကိုအရင်ဆုံးပြောပြပေးပါခင်ဗျာ။ဟိုအဓိကတော့ဗျာဟိုစာမြေပေါ်မှာနိုင်ငံရေးလှုပ်ရှားမှုတွေဒေါ်လာရေးစတဲ့အမှုအဖြစ်ကကျွန်တော်နိုင်ငံဆုံးတွေ့ debate စကြောင်းဆိုပြီးတော့ဒီအကြောင်းစရာတွေနဲ့စလိုက်တာပေါ့နော်။ဆိုတော့ဟိုဒါစစ်ကောင်စီကိုအန်ဒူရဲ့လှုပ်ရှားမှုတွေလုပ်တဲ့အချိန်မှာအဲ့လိုမျိုးတွေကျွန်တော်လုပ်တယ်။အဲ့ဒီကနေပြီးတော့မှဒါကလေးတမှုဘက်ကရေပေါ်တွေကအဲဒီဘုကောမယ်လက်နက်ကင်တော်လိုင်းစမယ်လက်နက်ကင်တော်လိုင်းစမယ်ဆိုတော့ဒီဘက်မှာတို့ကိုကျွန်တော်တို့အကူအညီပေးဖို့အတွက်ပြင်ဆင်ရတယ်အဲနောက်တစ်ခုကဒီလက်နက်ကင်တော်လိုင်းမှာလိုအပ်တဲ့လိုအပ်ချက်တွေကျွန်တော်တို့ဖြည့်တင်းပေးတယ်ဆိုတော့ရန်ကုန်မြို့ပေါ်မှာပဲနေပြီးတော့ဖြည့်တင်းပေးသလိုဘက်ကအဲရူဘီမက်တိုကန်မာဟိုးစီရိုကိစ္စတွေမှာလည်းဒါကျွန်တော်တို့တာဝန်ယူတာဝန်ခံပြီးလုပ်ကြတယ်ပေါ့အဲဒီလိုလုပ်ရင်းရနေပြီးတော့ဒါလက်နက်ကင်လိုင်းကြောင်းပေါ့တက်လာတယ်ပေါ့ဆိုတော့အစားပိုင်းမှာတော့မြို့ပြပြောက်ကြတော်လိုင်းအဖြစ်နဲ့ကျွန်တော်တို့ဒါ၄လ၆လ8လပထမဆုံးဟိုဟိုကလေးတမူကရဲဘော်များအတွက်ကုညီရာနေပြီးတော့ AIA ဆိုပြီး Yari Independence Army ဆိုပြီးကျွန်တော်တို့ထောင်ပြကြတယ်သို့တော့အဲ့ဒီဟာဒီရိုးရပြောက်ကြအဲဒေါ်လာရေးအတွက်ရည်ရွယ်ပြီးတော့ဖွဲ့စည်းပြကြတယ်အဲစီမံဆောင်ရွက်ကြတယ်အဲနောက်ပိုင်းမှာတော့အဲတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့ယူကြည်လုပ်နေရာကနေပြီးတော့ဟိုဘယ်လိုမလဲတက်ကစစ်တက်ကစစ်တက်လို့ပုံစံမျိုးနဲ့စနစ်တကျထူထောင်တဲ့စစ်တက်တစ်ခုဖြစ်ဖို့လိုအပ်တယ်နောက်အဲ့ဒီကနေပြီးတော့ဟိုမြို့ပြပြောက်ကြဆိုတော့ရေရှိမှာမြို့ပြပြောက်ကြအမြဲတမ်းမြို့ပြပြောက်ကြလို့မရဘူးလေ။နောက်အင်အားတွေများလာတဲ့အခါမှာနောက်လက်နက်တွေကိုထိန်းသိမ်းတဲ့အခါမှာစီစဉ်နေကြတဲ့ကျွန်တော်တို့စီမံဆောင်ရွက်ရတဲ့ဟာတွေရှိတယ်။အဲလိုဟာမျိုးမှာအဲစစ်တပ်ကိုစီမံကိုခဲ့တဲ့အခါကျတော့တော်လိုင်းဆိုတဲ့ခေါင်းစဉ်တစ်ခုလည်းနဲ့စစ်တပ်ကြီးတဲ့လုံးကိုစီမံဖို့အင်မတန်ခက်တယ်။အဲလိုတက်ကစစ်ပညာရောတက်ကသူပညာအဖြစ်တက်သူပညာနဲ့စတဲ့တခြားတင်ကြားထားတဲ့ဒါရဲပေါ်များလည်းရှိတယ်။ဆိုတော့အဲ့ဒီလူတွေအလုံးအလဲဒါအရင်တော့နိုင်ငံရေးကျင်းသားတွေဖြစ်ခဲ့ကြတယ်။နောက်တတွင်ပုံကန်ခဲ့ကြတယ်အဲနောက်တော့ဟိုဟိုចောင်းသားកောင်းဆောင်នេះလည်းဖြစ်ကြတယ်ဆိုတော့အဲ့လူတွေ ਨੇ ဒါကျွန်တော်တို့ပြူပေါင်းလိုက်ကြတယ်ဆိုတော့ပြူပေါင်းလိုက်ကြပြီးတော့ဒါတက်ကိုစနေတကြတို့တွေစီမံခန့်ခွဲကြမယ်စီမံပြင်ဆင်ကြမယ်အဲတော်လိုင်းကြီးမှာတော့ဟုတ်တယ်အင်းစင်နဲ့မြအဲကျွန်တော်တို့ ਨੇ မိဖက်လှုပ်ထားတဲ့အဲမာမေးလှုပ်ထားကြတဲ့အဖွဲ့အစည်းတွေရောကျွန်တော်တို့ဒီမှာအခုညီထောက်ပံ့ပေးခဲ့ကြတော့ရဲဘော်ရဲဘက်မြအားလုံးရှိတယ်ဆိုတော့အားလုံးရဲ့သဘောတူညီမှုကိုလည်းကျွန်တော်တို့ယူပါတယ်ပြီးတဲ့အခါကျတော့အဲ့လူတွေအတွက်လိုအပ်သောအရာတွေအားလုံးဝေကြီးအစလို့အဲဂျန်နဲ့အဲ့လည်းကမိကြောက်အဆုံးပေါ့နော်အကုန်လုံးအဲကိုနိုင်တဲ့လောက်ပံ့ပိုးပြီးဒါဘူတူပူအောင်ဆောင်ရတဲ့အဲ့ဒီကနေပြီးတော့အခုဒါစနစ်ကြတဲ့စတက်တခုရယ်လို့ဖြစ်အောင်ကျွန်တော်တို့စ조사ကြတယ်တော့ဟိုစစ်ဦးစီးဘာညာဆိုတော့ဗျာစတက်ကိုဦးစီးလို့စစ်ဦးစီးပေါ့တကယ်တမ်းကစတက်ကိုတက္ကသိုလ်ပညာနဲ့စနစ်တကျတင်ထားတဲ့တကယ်အကယ်ဒမီဖြစ်တဲ့သူတွေကအဲဦးဆောင်အောင်ပါဆိုတော့ဟိုကျွန်တော်တို့ဗမာတက်မရော်ရဲ့နာမည်ကုန်တဲ့ရင်ဆိုတဲ့ဟာဒီအားလုံးကတိုင်းမျိုးပြည်သူကိုဒုက္ခပေးတဲ့ဟာဆိုတော့အဲ့ဒီပြည်သူဒုက္ခပေးတဲ့စစ်တပ်အစားပြည်သူကိုကူညီပေးတဲ့စစ်တပ်ဖြစ်လာဖို့အတွက်ကတကယ်ကိုပဲ standard army တခုဖြစ်လာဖို့ကျွန်တော်တို့တွေအဲ조사ပြင်ဆင်ကြရတယ်လုပ်ကြရတယ်အဲ့အတွက်အဲ့ဒီဟာကိုဦးစီးဦးဆောင်လုပ်ရတဲ့အကြောင်းဒါကြီးဘေးနာကတ်ထားတဲ့သဘောပါဟိုကျန်တာကတော့အချိန်တိုင်ကျွန်တော်တို့ဟိုပြန်လည်ထူထောင်ရေးလုပ်ငန်းတွေစီမံကြတဲ့အခါမှာမြို့သိမ်းတိုက်ပွဲတွေပြီးလို့ပြည်သူအတွက်ကျွန်တော်တို့တွေအများကြီးပြန်လှုပ်လှုပ်တဲ့အခါမှာတော့ကျွန်တော်တို့ဒါနိုင်ငံရေးသမားတွေအဖြစ်နဲ့ပြန်သွားမယ်နောက်ခါချေထားတဲ့တနက်ပြည်သူရှိရေရေကြီးအရေးရမယ်ဗျာဆရာအဲ့ဒါဆိုရင်တော့ဒါအော်ကျွန်တော်တို့ဒီဘက်ကယူရထားတဲ့ဟာရယ်နောက်ဖြစ်လာပုံလေးကြီးရယ်နောက်အခုလက်ရှိစီမံဆောင်ရွက်နေရတဲ့ကိစ္စလေးရယ်အဲအဲ့ဒါတော့အတူချုပ်ပြောရင်ဒီဟာပါအဓိကတော့ဒီအကိုကဒီဖွဲ့စည်းပါဒီလိုတာဝန်ခံပြီးတော့ဒီလားလက်တကြွတဲ့သူတွေနဲ့အလိုချိတ်ဆက်ပြီးတော့လုပ်နေတဲ့သဘောလားအဲမဟုတ်စတော်လန်နေကွာစတော်လန်နေကွာတော်လန်ရေးသမားတွေဖြစ်နေရောနောက်တစ်ခုကအတူတိုက်ခဲ့ကြတာရေပေါ်ယူကြီးလုပ်တယ်လက်နက်ကင်အဲဒီဘက်ကဖောက်ခွဲလုပ်ငန်းတွေလုပ်တယ်အဲ့အဲ့ဒီလိုလှုပ်တဲ့လုပ်ငန်းစဉ်တွေမှာလေကွာအတူတူတွဲလှုပ်ကြတော့အဲရဲဘော်များသည့်ဒါ inner honest စတိချရှိပြီးသားပေါ့နော် AI ကိုစတင်တည်ဆောင်စဉ်ကာလမှာလေကွာဒါ ERE တိုင်းကနေအဲ ERE တိုင်းကနေစပြီးအခြေခံပဲပေါ့အဲသို့တော်လည်းပဲတကယ်တမ်းလက်တွေ့တကယ်ဖြစ်လာတဲ့ခါကျတော့ဒါကလေးတမူရဲဘော်များနဲ့စတယ်ပေါ့ဆိုတော့အဲ့ကနေစလိုက်တဲ့ဒီလက်နက်ကင်ဒေါ်လာကြီးကကျွန်တော်တို့ဒီမှာကြားမှာအဲစစ်ပညာတွေသင်ကြတယ်နောက်တော့အဲဟိုပြုံးလေးနဲ့မိုးကုတ်ကြားမှာကျွန်တော်တို့တင်တန်းတွေဖွင့်ကြတယ်နောက်လိုအပ်တဲ့လက်နက်တွေကျွန်တော်တို့ပံ့ပိုးကြရတယ်၊ကူညီကြရတယ်။ကျွန်တော်တို့ပံ့ပိုးကြရတဲ့ဒီဘက်ကဒေါ်လာရင်းတပ်ဖွဲ့တွေလည်းရှိတယ်ပေါ့နော်။ဒေါ်လာရင်းအားစုကြီးကြီးမားမားတွေကလည်းကျွန်တော်တို့ပံ့ပိုးကြရတယ်။အဲ့ဒီကနေစပြီးတော့ဒီဒေါ်လာရင်းထဲမှာထဲထဲဝင်ဝင်လက်နက်ကင်ဒေါ်လာရင်းတွေပါလာတယ်ပေါ့။အရင်တော့လက်နက်ကင်ဒေါ်လာရင်းကိုအန်ဒီမှယူမှန်းချက်အဖြစ်ထားတဲ့ဟာမျိုးမဟုတ်ဘူး။ကျွန်တော်တို့တကယ်ဘူးပဲအဲလက်နက်မကင်မဲနဲ့ညီညမ်းစွာနဲ့ဖြည့်ရှင်းလို့ရအောင်ဖြည့်ရှင်းမယ်ပေါ့။ဆိုတော့သို့တော်လည်းတကယ်တမ်းကျတော့အဲဒီဖက်စစ်စစ်တပ်ကညီညမ်းစွာဖြည့်ရှင်းလို့ရတဲ့စစ်တပ်မဟုတ်ဘူးပြည်သူကိုရန်သူလိုသဘောထားတဲ့စစ်တပ်ဖြစ်တဲ့ကြောင့်ကျွန်တော်တို့ကလည်းပြပြသားသားတုံ့ပြန်မှဖြစ်မယ်ဆိုပြီး
အဲ့ဒီလက်နက်နိုင်ငံတော်လက်နက်နိုင်ငံတော်လိုင်းကိုကျွန်တော်တို့ဦးစည်းဦးဆောင်လုပ်ဖြစ်လာတဲ့အကြောင်းရင်းပါဟုတ်အခုကြီးကပိုင်းအတွင်းမှာဝေဖန်တာတွေပေါ့နော်ပို့ပြီးတော့မြန်မြန်ထွက်လာတယ်အဲ့အဲ့ဒီထဲမှာဒီတကယ်မှာဘုနာခုနပြောသွားတဲ့ဒီအရာတွေအင်ဒီပန်ဒန့်အာမီပေါ့နော်အရာရင်းနဲ့ပတ်သက်ပြီးတော့ဘယ်လိုတုံ့ပြန်ခြင်းလဲခင်ဗျာဟုတ်တခုရှိတာကအဲ့ဒီထဲမှာကျွန်တ
ကျွန်တော်မှပြောလို့ရတာရှိတယ်ပြောလို့မရတာရှိတယ်ဒီနေရာမျိုးမှာကျွန်တော်တို့အနေနဲ့ဟိုစစ်ကောင်စီဒလန်လုတ်တဲ့လူတွေသူလူကိုပတ်တာလုတ်တဲ့လူတွေအတွက်တချို့သောအရေးကြီးသောအရာများပြန်လည်ဖြည့်ရှင်းရမယ့်အရာများမဟုတ်ဘူးဗျာဟိုတခုရှိတာဒီဘက်ထဲမှာဆွဆွဲသူတွေအနေနဲ့ကဟိုဘယ်လိုခေါမလဲသူတို့ဆွဆွဲတဲ့အကြောင်းအရာကိုရှင်းရှင်းလင်းလင်းသိဖို့လိုအပ်တယ်ရှင်းရှင်းလင်းလင်းသူတို့ကိုယ်တိုင်မိကုန်းနေအားလုံးကရှင်းလင်းနေဖို့လိုအပ်တယ်ဟိုဖတ်ကြည့်တယ်ကျွန်တော်လည်းဖတ်ကြည့်ပါတယ်ဟိုရေးရတရားရတာလည်းမဟုတ်ဘူးအမှန်ကြီးနေနဲ့ခမန်းကြီးနဲ့ပြောတာပေါ့ဆိုတော့လက်တွေ့တကယ်လောက်ရတဲ့ခါမှာအင်မတက်ခက်ခဲ့ပါတယ်လက်တွေ့မှာကျွန်တော်တို့ထင်းသိမ်းရတဲ့အရာတွေအများကြီးရှိပါတယ်ကျွန်တော်တို့ကူညီပေးခဲ့ကြတဲ့သူတွေရဲ့အချက်တည်းအခက်ခဲတွေကိုကျွန်တော်နားလည်ရမယ်အဲစစ်ကောင်စီကလှန့်ထုတ်လိုက်တိုင်းအဲလန့်ပြီးတော့ဆွဆက်ပြောတဲ့ဟာမျိုးနဲ့ဖြစ်လို့မရပါဘူးကျွန်တော်တို့ဒီဒီငင်းနဲ့ဖြတ်တန်းသွားပြီးဒီဒီငင်းနဲ့ဖြေရှင်းဖို့နောက်တစ်ခါဟိုဆွဆွဲတိုင်းဗျဟိုကာကန်ရှင်အောင်မသိတဲ့အကြောင်းအရာမျိုးကဟိုဘလို့ဘလို့သွားဖြေရှင်းမလဲပေါ့နော်ဒါကတော့ရှင်းပါတယ်အရှင်းဆုံးနဲ့အဲ့ဒီမိကုန်းတွေအတွက်တုံ့ပြန်ရမယ်ဟာတကူကတော့နံပါတ်1ကတော့ကိုလို့ပြကိုလုံရတယ်။နောက်ငွေကြီးဆိုတော့ငွေကြီးနဲ့ပတ်သက်လို့အလုံးသုံးစားမရှိဘူး။နောက်အလူခဏတော်မှပဲကျွန်တော်တို့ဒါဒီနေ့မှ9ရက်လောက်ပဲရှိသေးတယ်။ဒါလည်းဒီဘက်ကရဲဘော်တွေများလာတဲ့အတွက်ကြောင့်လည်းနောက်ကျွန်တော်တို့ဒါတရားဝင်အလူခဏမယ်ဗန္ဓာကြီးကော်မတီနဲ့ဦးရေးထောင်းတဲ့စနစ်တကျကျွန်တော်တို့ရှိပါတယ်။အဲ့ဒီကနေပြီးတော့တပြားတစ်ချက်မှကျွန်တော်ခိုင်တွေ့တဲ့ဟာမျိုးမရှိဘူး။သူဗန္ဓာကြီးကော်မတီနဲ့သူစနစ်တကျအလုပ်လုပ်တဲ့ဟာရှိပါတယ်။တေချာတာတကူကတော့ဗျနိုင်ငံကြီးကနေပြီးကျွန်တော်တို့အကျိုးမြတ်ထုတ်တယ်လို့မလုပ်ခဲ့ဘူးနိုင်ငံကြီးကနေထမင်းရှာစားတယ်လို့မလုပ်ခဲ့ဘူး project နိုင်ငံကြီးတွေအဝေးကြီးနေခဲ့ပါတယ်အဲ့ဒါတော့ကျွန်တော်တို့နိုင်ငံကြီးဖြတ်တန်းမှုနဲ့ကိုယ်သိခါပါထောင်ထင်းဖြတ်တန်းမှုမှလည်းဒီတိုင်းပါပဲဒါတမကတွေလုပ်တဲ့အခါမှလည်းဒီတိုင်းပါတမကရံမှုငွေတွေအလွယ်သုံးစားလို့မသိဘူးဗျာကျွန်တော်တို့တော့မသိတဲ့ကိစ္စတွေမှာဒါစစ်ကောင်စီလန့်ထုတ်လိုက်တဲ့အခါမှာသူ့လူကိုယ်ပတာလုပ်ပြီးဂျန်သူကိုနှသားပါရသွားလုပ်တဲ့မျက်နှာလိုအာရသွားလုပ်တဲ့ဟိုဟာမျိုးတွေဖြစ်ရင်ဒီဘက်မှာတကယ်လှူရှားဆောင်ရနေရတဲ့ဟာကျွန်တော်တို့ဟိုမှာကျွန်တော်တို့တိုက်ချင်တာတခုလည်းနဲ့ဒေါ်လာကြီးကိုကပြက်ရပြက်လှုပ်တဲ့ဟာမျိုးမဖြစ်ဖို့လိုအပ်တာပေါ့နော်။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီဘက်မှာစစ်တပ်တက်ဖွဲ့စည်းတဲ့ခါမှာဟောက်ကရဲဘော်တွေနဲ့ဖွဲ့စည်းရတယ်။အဲ့ဒီရဲဘော်တွေမှာလည်းအသက်တွေရှိတယ်၊မိသားစုတွေရှိတယ်။ဒါဒေါ်လာကြီးအတွက်အောင်မြင်သွားနေတဲ့စိတ်သက်တွေရှိတယ်။အဲ့လိုဟာမျိုးမှာအခုမှပြည်သူကိုပန်ကြားပြီးအကူအညီတောင်းခံတဲ့ဟာ3-5ရက်ပဲရှိသေးတယ်။အဲဒီလိုမျိုးတွေအချိန်မြင့်မရှိတဲ့ဟာတွေဖြစ်လာတယ်ပြောလာတယ်အမမာတော့ဗျာဟိုဖြည့်ရှင်းစရာတော့မလိုပါဘူးသို့တော်လည်းပဲဟို public ကြားထဲမှာကြတော့ဟိုပြည်သူဘက်ကယုံထင်ချောင်ထင်ဖြစ်တဲ့ဟာမျိုးတွေမှာကျွန်တော်တို့ကိုယ်တိုင်ကရှင်းရှင်းလင်းလင်းပြောသင့်တယ်လို့မြင်တဲ့တော့ကြောင့်ဒါအကို interview ပေးတဲ့အခါမှာကျွန်တော်ဖြေဖို့ဆုံးဖြတ်တာပါ Grand Revolution ဆိုတာကျွန်တော်ထူအောင်နဲ့အဖွဲ့စည်းပါနောက်အခုချိန်ထိဒါမှတ်တမ်းမရနဲ့တရားရှိနေကြတယ်ဒါတခုမှကျွန်တော်တို့တွေအဲ့ဒီအပေါ်မှာဟိုကိုပံ့ပိုးမှုဒါပံ့ပိုးမှုတွေဒါကျွန်တော်တို့လုပ်ခဲ့ကြတယ်အဲ့ဒီကနေတရားတစ်ချက်မှကျွန်တော်တို့တွေထုတ်ယူတော့ဆဲလုပ်ကိုင်းတဲ့ဟာမျိုးလည်းမရှိဘူးအဲ့တော့စစ်ကြောင်းနေရှိမှာ drone တွေစဖြစ်လာတဲ့အကြောင်းရဲ့ drone revolution အုပ်စုတွေကဒါကျွန်တော်စတင်ပြီးတော့ပြောထောက်ပါတယ်။နောက်အဲ့ဒီမှာရှိတဲ့လူငယ်တွေချစ်တော်တဲ့ညီကိုလိုဖြစ်တဲ့သူတွေပဲ။နောက်ကလူတွေကိုချင်းချောက်ပြီးတော့ပတ်စံတောင်းအောင်ဗျာ။ဟိုကျွန်တော်တို့အသိခံရတာတွေအသိခံရတဲ့တံပိုးတွေမနေပါဘူး။အသိခံရတဲ့ပိုင်ဆိုင်မှုတွေမနေဘူး။အဲ့ဒီကနေပြီးတော့ကျွန်တော်ဟိုဒီကြားတစ်ချက်မှထုတ်ယူသုံးစွဲစရာလည်းမရှိဘူး။အခုချိန်ထိဒေါ်လာကြီးရံပုံငွေဆိုပြီးကျွန်တော်တို့ဒီကြားတစ်ချက်မှမရခဲ့သလိုမကောက်ခံခဲ့ဘူး။ထောင်ရင်းရည်တီချက်ကောနောက်အပွဲစည်းတွေနဲ့တမကားတွေနဲ့လို့တဲ့ရည်တီချက်မှာရောနောက်ဒီဘက်ကအခုဒါစတက်ဒရက်ရေလို့ထူအောင်ပြီးစကောက်စီကိုတော်လန်မှုလုပ်တဲ့ဟာမှာပါဒီကငွေကြီးတွေအပေါ်မှာကျွန်တော်ဆီကနေအလွယ်သုံးစားလုပ်သွားတဲ့သူတွေကတော့တဘောကြီးပေါ့ဗျာကျွန်တော်တေချာတဲ့အဲ့ဒီငွေကကျွန်တော်တို့ရဲ့ကိုပိုင်ငွေတွေဖြစ်တယ်ဆိုတော့ဂျန်တဲ့ဟာကိုတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲဗျာတော်လန်ကြီးရမုံငွေတွေတော့အဲ့လိုမျိုးအလွယ်သုံးစားလုပ်အောင်လဲကျွန်တော်တို့ရှိမှအခုမှတော်လန်ကြီးရမုံငွေဆိုတာဇင်းထုတ်ပြန်မှုလူတန်းမှုစာလုံးရှိသေးတယ်လေဘယ်နာကဘယ်ဟာကိုကျွန်တော်တို့သွားပြီးလောက်ရမလဲပေါ့နော်ဟိုရှင်းပါလေကာကန်ရှင်ကိုယ်တိုင်တော့မသိတဲ့အရာတွေအတွက်ကတချို့အရာတွေပြန်ပြောပြဖို့တော်တော်ခက်တယ်ဗျဟိုတော်လိုင်းကြီးရံပုံငွေလူတန်းကြပါခင်ဗျဆိုပြီးစစ်လက်တောင်ဝယ်မတော့ဘူးဇာရှင်းတယ်ကိုငွေနဲ့ကိုလုတ်ပါတယ်ကိုစူးစမ်းအထောက်မှုနဲ့ကိုလုတ်ပါတယ်အဲ့ဒီဟာတော့ကိုလေဒါအင်းနဲ့အားနဲ့ဒုနဲ့တင်နဲ့လုတ်ခဲ့ကြတယ်ဆောင်ရွက်ခဲ့ကြတယ်လူအမြဲတမ်းအောင်မြင်ဖို့ဆိုမလို့ဇာကြာရှုံးဖို့လေရှိတယ်ဆုံးရှုံးမှုတွေလည်းအများကြီးရှိတယ်ဒါပေမဲ့အဲ့ဒီလူတွေရဲ့ဓာတ်ပုံတစ်ပုံသုံးပြီးတော့နောက်ဗာလဲ
ကျွန်တော်ကျွန်တော်ကျွန်တော်တို့စူးစမ်းပန်းကကျွန်တော်တို့ကိုယ်ပိုင်ငွေကြေးတွေနဲ့စိုက်ထုတ်သုံးဆွဲတဲ့ဟာဘယ်ရဲဖို့ဆီယာမဘယ်ရဲဖို့တူတူရောက်ဆီယာမဒီတက်တဲ့ဝင်ပိုက်ဆံပေးရမယ်ဒီတက်တဲ့ဝင်ဘာလို့ရမယ်ဆိုတာမျိုးကျွန်တော်တို့လုပ်ခဲ့တာမျိုးလုံးဝမရှိဘူးပြည်သူပိုက်ဆံဟိုဗျဟိုမသိဘူးဗျဟိုဘယ်လိုဘယ်လိုပြောမလဲအဲ အလူခံပြီးတော့လွယ်သုံးစားလုပ်ဖို့ဆိုတော့အဝေးပါ။ဘာကြောင့်လဲဆိုတော့ဒီ တသားစုဆောင်တာပေါ့နော်ဘယ်လိုမျိုးတွေစုဆောင်လဲပြီးတော့နောက်တစ်ခုကဒီကရားပတ်မာတော့ကဒီတင်တန်းတက်တဲ့သူတွေအတူတက်ခဲ့တဲ့လူတွေကဒီဟိုအခုပြောတော့သူတို့မရှိတော့ဘူးပေါ့နော်ဒီအကုန်ပုံတင်နေတဲ့ဟာတွေကလည်းဟိုလင်းကားရောက်ပြင်ဖို့မရှိဘူးပေါ့အဲ့လိုမျိုးတွေပြောနေတယ်ပေါ့ဟိုဘယ်လိုမျိုးပြောပြန်ပြုတ်တုံးပြန်နေတယ်ဗျာဟုတ်မတူပြန်ပါဘူးကျွန်တော်ရေပုံများဖြစ်တယ်ဟိုကျွန်
အမြဲတမ်းစခဲ့တဲ့စာလုံးရင်းစာကိုကျွန်တော်မေးလို့မရစာလုံးရင်းစာကိုမေးလို့မရဆိုအဲ့စာလုံးရင်းစာမှာကျွန်တော်ကိုယ်ပိုင်ငွေကြေးများနေပဲကျွန်တော်သွားပါတယ်အဓိဆရာမှာတရားတစ်ချက်မှအလိုမခံခဲ့သလိုအဲ့ရေဘော်တွေဆရာတရားတစ်ချက်မှကျွန်တော်အလိုမခံခဲ့ဘူးနောက်တစ်ခုရှိတယ်အဲရေဘော်တယောက်လာလူတဲ့ငွေ5သိန်းလား10သိန်းလားအဲ့ဒီဟာတော့မှပဲချက်ချင်းပဲလူပြီးတာနဲ့ဒါအဲ့မှာရှိတဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်များစီလွှဲပေးပြီးဒါဒီတပ်ဖွဲ့ရဲ့ရှေ့ရှေ့စားသောက်ဖို့အတွက်စီစဉ်ပေးလိုက်တယ်စကန်တစ်ခုတည်တဲ့ဟာက5သိန်း10သိန်းမဟုတ်ဘူးသိန်းကိုရအောင်များစွာကျွန်တော်ကုန်ကြခဲ့တယ်ဘသူစီရမှာလဲကျွန်တော်လဝါမဖြန့်ခဲ့သလိုအဲ့ဒီငွေအားလုံးကလည်းစိတ်တန်တန်နဲ့သာရဲဘော်တွေအားလုံးကျွန်တော်ကျွေးခဲ့တယ်ရဲဘော်တွေအားလုံးဆင်ပေးခဲ့တယ်ရဲဘော်တွေအားလုံးရက်တည်နေထိုင်အသက်ရှင်ဖို့ကျွန်တော်ပံ့ပိုးခဲ့တယ်ဘယ်သူတူတယောက်ဘယ်ဖွဲ့စည်းဘသူစီရမှာအလိုမခံခဲ့ဘူးအဲ့ဒီအားလုံးကျွန်တော်ကိုယ်ပိုင်ငွေချင်းများဖြစ်ပါတယ်အဲ့ဒီမှာသိန်းပေါင်းရာပေါင်းများစွာကျွန်တော်သိန်းထောင်နဲ့ချီပြီးကုန်ကြခဲ့တယ်အဲ့ဒီအရာတွေအားလုံးကလည်းအခုချိန်ထိမှတ်တမ်းမှတ်ရဖြစ်နေရှိတာဖြစ်တဲ့ကြောင့်ဒီရဲဘော်များတွေကဒီရဲဘော်များပြန်ပြီးမေးကြည့်လိုက်ပေါ့နော်ကျွန်တော်ဘက်ကနေပြီးတော့အဲ့ဒီရဲဘော်တွေကိုဒီလိုတက်ဖြစ်လာဖို့အတွက်ပိုက်ဆံစုတာတို့ဒီဥပြကျွန်တော်ဟိုဘာဝါးတဲ့လေးတွေစောက်တာအစားတာအဲ့ရဲဘော်တွေခွန်နဲ့အားနဲ့လောက်ခဲ့တာပြည်ကြအဲ့ဒါတော့ကျွန်တော်မမေးဘူးသို့တော့အဲ့မှာသူတို့စားခဲ့တဲ့ဟာတွေအားလုံးဒီတကယ်ကိုတန်းတန်းရှင်းရှင်းနဲ့ကျွန်တော်သွေးနဲ့ချွေးနဲ့ရှာထားတဲ့ကိုယ်ပိုင်ငွေကြေးများတာဖြစ်တယ်ဘယ်သူတူတယောက်စီအမအလူခံလို့ရတယ်သူကြီးမဟုတ်ဘူးဆိုတော့ကျွန်တော်ကိုယ်တိုင်အတီဆုံးလည်းဖြစ်သလိုသူတို့လည်းအတီဆုံးပါအဲ့ဒီကနေပြီးတော့အိုက်တပ်ပုံတွေတင်နေဆိုရင်ဟာမှာလေအိုက်တပ်ပုံကဟိုဒီဒေါ်လာကြီးကလာတစ်လျှောက်လုံးဗျာဟိုဒီတပ်ပုံကြီးတင်တင်ပြီးဘာလုပ်မှာလဲကျွန်တော်ဟို Facebook တွေပြန်ရှာကြည့်လို့ရပါတယ်ဘာတစ်ခုမှကျွန်တော်ဖြတ်ထားတဲ့ဟာမရှိပါဘူးဘယ်တော့မှလည်းအဲ့ဒီတပ်ပုံတွေတုံးပြီးအလွယ်သုံးစားလုပ်တာတော့အလူခံတာတော့လုံးဝမရှိခဲ့ဘူးဒီရဲဘော်များအတွက်ကိုယ်ဝင်ကြွားစွာနဲ့ကျွန်တော်စာလုံးဝင်စောက်ဖော်ပြဖို့လိုအပ်ပါတယ်တာဂက်ရှင်တွေအနေနဲ့ကလည်းဘေးနာနေပြီးတော့ပေါက်ရက်ပြောနေမယ်စာကျွန်တော်ကိုတိုက်ရိုက်ပြောလို့ရတာဘာကြောင့်တဲ့မမေးရလေဒါလက်ပြတမ်းမှုကိစ္စပါကျွန်တော်ဘက်ကတော့လက်ပြတမ်းပါတယ်နောက်ပြည်သူငွေကြီးအဲ့လိုမျိုးကျွန်တော်တို့မလုပ်ပါဘူးဟို NUG ဆိုတာအခုကြီးတောင်းလို့ရတယ်ဆိုတော့ငါမတောင်းပါနဲ့သူတို့မှပံ့ပိုးရတဲ့အခက်အခဲတွေအများကြီးရှိတယ်တို့တွေကိုယ့်ဘက်ကိုရုံးကြကန်ကြမယ်ဒါကတော့ဒါအဲဝင်ကြီးဌာနပိုင်းမှာရှိနေတော့ကျွန်တော်တို့လည်းဒါမိတ်ဆွေပေါင်းသင်းရဲဘော်ရဲဘက်လူတွေပဲကျွန်တော်တို့ဆရာကူညီပေးခဲ့တဲ့ဟာပဲရှိတယ်ကျွန်တော်တို့လက်ဖြန့်ခဲ့တဲ့ဟာမရှိဘူးနောက်စစ်သားစုဆောင်တဲ့အလုပ်ကျွန်တော်မလုပ်ဘူးဒီဘက်ထဲမှာကျွန်တော်တို့ဒီဘက်ကတပ်ပူတွေအများကြီးပါကျွန်တော်ဟိုတင်နန်းပြီးမယ်လာကြပါအဲအဲ့အတွက်ဘလောက်ကုန်ကြပါလေတို့ကျွန်တော်ကြားသိနေရတာပဲဒေါ်လာကြီးပွဲစားတွေဒေါ်လာကြီးဖျားလူကြီးဖောက်ကောင်းတွေအဲဒေါ်လာကြီးကောက်ရုံးမီတွေဒေါ်လာကြီးဟိုလူမလဲရှုပ်တွေဒါတွေမြင်တွေ့နေရတာဒါပေမဲ့အဲ့ဒီဟာတွေအားလုံးကဟိုအချိန်တိုင်သူကသူရှင်းထွက်သွားမှာပဲဆက်လက်တွေ့တကယ်လုံနေတဲ့သူတွေတကယ်မြည်ပြီးအချိန်ဒီမှာဟိုသူတို့ပြောသလိုမျိုးဒေါ်လာတန်ပေါင်းများစွာရကျင်ပါတယ်အဲ့ဒါဆိုကျွန်တော်ရဲဘော်တွေဟိုဒီအချက်တည်းအခက်ခဲဒေါ်လာကြီးတွေကြီးတောင်းဝယ်ရအောင်မလို့ဥစားတန်တက်လက်ဝယ်ဖို့တန်တက်လက်သိန်းရာနဲ့ချီနေတဲ့ဟာရဖို့နောက်ပြီးတော့အဲဒီရေဘော်တွေကိုနေစင်နေမြထမင်းကျွေးဖို့အဲဒီရေဘော်တွေအားလုံးဈာဟိုဘာလဲဟိုရည်စရာပြောတော့ဗောလက်ပြုတ်ပဲပါလာတယ်ဘာမှမပါဘူးအဲဒီဟာတော့ကိုခေါင်းဆောင်တွေတာဝန်ယူပြီးတော့လုပ်ကြတယ်အဲဒီရေဘော်ရေဘက်တွေလည်းဒါကျွန်တော်နဲ့အတူရှိပါတယ်တခုတော့ရှိတယ်ဆွဆွဲအဲပုတ်ခတ်ကြတော့သူများအနေနဲ့လည်းကျွန်တော်နဲ့ကျွန်တော်တို့ဒက်မေးလို့လည်းရတယ်ရှင်းလို့လည်းရတယ်အဲဒါပေမဲ့ကြွေရမှာတော့ဗျာဟိုဒေါ်လာကြီးကိုကပ်ဖြက်ရဖြက်လုပ်ချင်တာလေလူပုတ်ကိုတိုက်ခိုက်ချင်တာနဲ့ဂျန်တဲ့လူတွေအားလုံးအသက်တွေနဲ့
ဘဝတွေနေဖြစ်ပါတယ်အဲ့ဒီဟာတော့ခေါင်းထဲမှာထည့်သွင်းစဉ်းစားဖို့လိုအပ်ပါတယ်အာကျွန်တော်တို့အနေနဲ့ကတော့လုံဆက်ရှိတဲ့ဟာဆက်လုပ်နေပါတယ်ယုံကြည်မှုတွေလည်းဒီထဲမှာရည်ရင်းသွားတာမျိုးမရှိပါဘူးတခုခိုင်ခိုင်မာမာပြောလို့တာတော့ဒေါ်လာကြီးရံမုံငွေဆိုတာအခုဒါပါလဲဟိုမှာလူစခန့်တဲ့ငားရတာမှာဟိုလူရုတွေစီကိုဒါတွေလိုပါတယ်ဆိုပြီးပို့ဆောင်တင်ပြီးအလူခံတာမျိုးမရှိဘူးကျွန်တော်တို့ဒီမှာလိုအပ်တယ်ဆိုတဲ့ဟာလေးကိုပေါ်ပေါ်လေးကျွန်တော်တို့ပြောကြတယ်။ဒါပြောတယ်လားလူတွေဟာတွေကိုလည်းကျွန်တော်တို့ဒီဘက်မှာဝီးထောက်ရဲပေါ်မြာစနေတခြားပြန်ပြောတယ်ကွန်ပျူတာတန်းတော်တွေပြန်ပြီးတယ်ထုတ်ပြန်လို့ရတာရှိတယ်မထုတ်ပြန်လို့ဟိုထုတ်ပြန်လို့မရတဲ့ဟာတွေရှိတယ်။အဲ့ဒါကြီးလည်းစနေတခြားဗန်ဒါကြီးကွန်ပျူတာလုပ်ပါလိမ့်မယ်ကျွန်တော်တို့အဲ့ဒီငွေကြေးတွေတပြက်တစ်ချက်မှမထီပါ။ဟိုဒီဘက်မှာကျွန်တော်တို့ဟိုတော်တော်ရုန်းကန်ရပါတယ်။အဲ့ဒါတော့တကယ်လက်တွေ့တကယ်ခေါင်းဆောင်တဲ့တကယ်ဒီဒေါ်လာကြီးတွေကိုဆိုင်လိုက်မှတ်တက်တကယ်ကြိုးစားတဲ့သူတွေဆိုရင်အသီးဆုံးပဲဗျာ။ဘလောက်ခက်လဲ။အာကျွန်တော်ယုံကြည်မှုတိစောက်ဖို့ဘလောက်ခက်တယ်လဲ။အခုနဲ့တခုပူပေါင်းဖို့ဘလောက်ခတ်တယ်လဲအဲ့ဒီမှာရှိတဲ့စစ်ကောင်စီကိုတိုက်ခိုက်ဖို့အတွက်ဘလောက်ခတ်တယ်လဲတယောက်နဲ့တယောက်ယုံကြည်မှုမရှိဘဲနဲ့လက်နက်ပေါင်းများများစွာကိုပေးဖို့ဆိုတာမလွယ်ပါဘူးနိုင်ငံရေးပြန်လည်နားလည်မှုတွေပြန်လည်ဂရီကိုတွေနောက်တစ်ခုကအဲ့ဒီထဲမှာတယောက်နဲ့တယောက်စုဖွဲ့တယ်ဆိုတာအာကျွန်တော်ငါတော့စစ်တပ်ထောင်မဟိဟိုဘက်အင်အားလူလာအောင်ခေါင်းရင်းအင်အားလူလာအောင်လို့လို့မရအောင်ဆရာအချိန်နေနဲ့အချိန်ခါနဲ့အဲနောက်တစ်ခါအချိန်နေအချိန်ခါမှအလင်းတင်တဲ့ဟာနဲ့ကျွန်တော်တို့တကယ်လုပ်တဲ့ဟာနဲ့လက်တွေ့နဲ့လွဲလာရင်အများကြီးရှိတယ်လို့တဲ့တိုင်းလည်းအများကြီးရှိတယ်ဆိုတော့အဲ့လိုဟာမျိုးမှာရဲဘော်များလာခဲ့ပါအခုမှစာလုံးစာကျွန်တော်တို့လာပြီးတော့နောက်ဆုံးများကျွန်တော်တောက်ခုကြမယ်လို့ဆိုတော့ရဲဘော်တွေအသီးဆုံးခရားမှာစားခဲ့တဲ့ရဲဘော်တွေဆိုအသီးဆုံးမတော်နဲ့ဦးအချိန်ဒီအချိန်ကအကြောင်းတရားတွေမမှန်မသိသေးဘူးဆိုတော့တကယ်ကူညီနိုင်လားကူညီနိုင်လားဒါတွေကတော့ခေါင်းဆောင်တွေမေးရအောင်ပဲဟိုတပိတ်ခေါင်းဆောင်လုပ်နေရတယ်ပြီးလက်နက်ကင်ခေါင်းဆောင်လုပ်မယ်လို့ဟိုခေါင်းဆောင်လုပ်မယ်လို့စဉ်းစားတာမဟုတ်ဆက်လက်နက်ကင်ဖို့ဆိုတဲ့ကိစ္စကစကင်ပြီးတော့ပြေးရေးဆိုရင်ဟိုကျွန်တော်အများလည်းပြောပါရစားစပစ်တဲ့ဂျီအားနေပြီးတော့ဟိုစပစ်တဲ့ဂျီအားနေပြီးဟိုမြို့သိမ်းတိုက်ပွဲနဲ့အောင်ပွဲရတဲ့ဂျီတီအားဆက်ဘာတည်းမရှိဘူးဆက်အဲ့လိုဟာမျိုးမှာရေကန်မြေကန်ယုံကြည်မှုတွေနဲ့အခြေခံကောင်းတွေကိုကျွန်တော်တို့ဟို organize လုပ်မဲ့လူများကတိစောက်ပေးမှထားပဲနဲ့ရေဘော်တွေကိုလက်လွတ်စပဲသွားခွာဆိုပြီးထုတ်တဲ့အလုပ်မလုပ်ခဲ့ပါဘူးဟိုဒီပုံမှာစဆိုတဲ့လူတွေအားလုံးသိတယ်ကိုလိပြကိုလုံစွာနဲ့အဲ့လူတွေဖြည့်ရှင်းမှာပြောဖို့လိုအပ်တယ်လို့ညင်ပါတယ်သူတို့ဘောမှာသူတို့ရှင်နေသူတို့ ATM စလစ်တောင်းတော့မတော့ဖြစ်ဟိုဘယ်လိုခေါင်းလဲကျွန်တော်တို့အားလုံးအကောင်းဆုံးဖြစ်အောင်ပဲကျွန်တော်တို့ဗန်တီးခဲ့ပါတယ်အဲ့ဒီဟာကလည်းအဲ့ဒီလူတွေကိုအန်နီယေဖြစ်မှာဆိုတဲ့တို့ကြောင့်အားတချို့ဆိုအားအခုသွားမယ်အခုဒေါ်လာကြီးလုံးမယ်အခုဒါကျွန်တော်ရဲဘော်တွေရှိပါတယ်အခုချိန်ထိတက်ရှိတင်ရှားရှိနေကြတဲ့ရဲဘော်တွေရှိပါတယ်အားဒေါ်လာကြီးကိုနောက်ကျလို့အားပူအားတကားလည်းပူပဲမဟုတ်ဘူးဒီမှာလက်နက်ကင်ဒေါ်လာကြီးဆိုတာသင်တော့မလွယ်ဘူးဆရာတို့အဲ့တော့ဒီအရင်နဲ့ပတ်သက်လို့ရေကန်မြေကန်ကောင်းတွေကိုလူကြီးချင်းညီနိုင်ဆွေးနွေးတဲ့အလုပ်ကိုကျွန်တော်လုပ်ပြစေ။အတင်းကာယောနဲ့အဲအဲ့ဒီလူနဲ့စားခဲ့ကြတယ်။အဲ့ဒီလူနဲ့စားခဲ့ကြတယ်။ဟိုဘက်မှာတော့ဒါကလေးတမူရေပေါ်များအတွက်လိုအပ်တဲ့ဟာတွေကိုကြီးစံနေတောင်းနေချေပြီးထောက်ပံ့ရတယ်။လက်နက်တွေရတယ်ချေပြီးထောက်ပံ့ရတယ်။ဒါလည်းကျွန်တော်ဟိုကြိုးစားပါတော့ကျွန်တော်ကိုယ်တိုင်အဲ့လက်နက်တွေစက်ယုံမှမရှိတာဆရာရဲ့အဖွဲ့အစည်းတွေနဲ့ယုံကြည်မှုတည်ဆောက်ရတယ်။တို့ရဲ့ကံလမ်းမှုကူညီမှုတွေကိုကျွန်တော်တို့ပြန်ပြီးလက်ဆင့်ကမ်းပြီးပြန်ပေးရတယ်။ဆိုတော့အဲ့ဒါတွေနဲ့ဒီဒေါ်လာကြီးတွေမှာအတက်တွေနဲ့ရင်းပြီးချတဲ့ဒေါ်လာကြီးတွေဖြစ်တဲ့ခါကြတော့ဗျာကြီးစားရတဲ့ဟာလည်းရှိလို့ထုတ်ပြောလို့မရသေးတဲ့အရာကြီးရှိတယ်တခုတော့ရှိတယ်အဲတစ်ချိန်မှာအမိုင်းရစကားပြောပါလိမ့်မယ်ဘလောက်အထိကျွန်တော်တို့ဒီပေါ်မှာယူသွားစွာနောက်တစ်ခါဒီပေါ်မှာယုံကြည်ကြည်နဲ့ဒီပေါ်မှာတပြက်တသားနဲ့ဒီပေါ်မှာကျွန်တော်တို့ရှင်းရှင်းလင်းလင်းနဲ့ဘာတွေလုပ်ခဲ့တယ်ဆိုတာထုတ်ပြောရမယ့်အချိန်ဒီမှာအဲစာမျက်နှာတွေပေါ်မှာလည်းတွေ့ရပါလိမ့်မယ်အဖွဲ့စည်းတွေပြည်စည်းရပြည်စည်းကြောင်းဒေါ်လာကြီးပြည်စည်းရပြည်စည်းကြောင်းကတော့လုံးဝမလုပ်ပါနဲ့ဒေါ်လာကြီးပြည်စည်းရပြည်စည်းကြောင်းလို့တာဒေါ်လာကြီးရဲ့ demandry ပါကျန်သူပါလူပုဂ္ဂိုလ်အရာတော့ကိုကြိုက်တာပြောပါစီဘာမှပြူဟိုဟိုဘလကောမလဲဟိုပင်လေတဲ့ငံနဲ့ပင်လေငံပြီးသားပဲလေဆရာစားထက်ကလည်းဒီအရသာပြတ်တောင်းအဲ့လိုပဲအမှန်တရားနဲ့ဆွာကဘလောက်ကြီးပဲဝင်ပြီးအယောင်ဆိုးဆိုးတနည်းတစ်ချေချေပေါ်တာပဲအဲကျွန်တော်တို့နိုင်ငံရေးအရေးထူဖို့လိုတယ်ဟိုကျွန်တော်တို့ဒီဒေါ်လာရေးပေါ်မှာလည်းယူသားဖို့ပြသရှိဖို့လိုပါတယ်ဒါပဲကျွန်တော်ဘာကျူတမူးဘက်ပြောလို့ပေါ့တော့ဒီတမူးကဟုတ်ဟိုဟာဗီဒီယိုဖိုင်တင်ထားတော့လေဒီကျွန်တော်တို့ byte ဒီစီမား byte ပါမှာလည်းလာပြောတာတွေရှိတယ်ပြီးရင်ဒီကိုဟိုမန်အောင်ပါလည်းပြောထားတယ်ဘောတော့ဒီအရင်ကဖြစ်တဲ့ဟာတွေကိုပြန်တင်တယ်ပေါ့ဟိုအဲ့အဲ့ဒါတွေပြန်တင်တယ်ဆိုပြီးတော့ပြောတာတွေလည်းရှိတယ်ပြီးတော့ဒီအကိုအဲ့ဒီကြားမှာတော့ကဒီတင်တန်းတက်ခဲ့တဲ့လူတွေအကုန်လုံးကလည်းအတူရှိမနေတော့ဘောလေဟိုတခြားတွေရောက်ကုန်ပြီပေါ့အဆင်ပြေဖြစ်ပြီးတော့အဲ့အဲ့ဒါတွေရောဗာများပြောချင်တယ်ဗျာကျွန်တော်တို့တကယ်ကရင်ပြည်နယ်ကိုလာပြီးတော့ကျွန်တော်တို့ကအဲ့ကြားမှာကျွန်တော်တို့တွေတင်တန်းတွေပြီးတယ်အချိန်ကစတင်တန်းတွေပြီးတယ်ဘယ်ကျွန်တော်တို့မှာလက်နဲ့လိုက်တယ်နေရစားဟိုမြောက်ရွှေကြီးအတွက်ကျွန်တော်တို့ကားနဲ့ကိုယ်တိုင်တကယ်ချတဲ့ရေဘော်တွေတည်တယ်တကယ်လုတ်ခဲ့ရတဲ့ရေဘော်တွေတည်တယ်အဲ့ဒီထဲမှာဟိုတင်းနှံတက်နေရတဲ့ရေဘော်တွေကတော့အဲ့ဒီဘယ်တည်မလဲဆရာရဲ့ဟိုသူတို့တင်းနှံသူတို့ပြင်တက်ဖို့နဲ့သူတို့စာဝတ်နေရေးတွေသူတို့စိတ်ချလက်ချနဲ့
ဟိုပြောပြောရှင်းရှင်းနဲ့အာကတာတိတခြင်းဆိုပြီးပြောပြောရှင်းရှင်းနဲ့နေလို့ရဖို့ကျွန်တော်တို့တော်တော်ရုံးခဲ့အဲဒီမှာထောင်းနဲ့ရောက်သွားတဲ့ရေဘော်တွေလည်းရှိတယ်အဲဒီလူတွေရဲ့တစ္ဆာအဲဒီလူတွေရုံးကန်မှုတော့စကားဖို့မသိဘူးလို့ကျွန်တော်မြင်တယ်ဒါကတော်လိုင်းမှာတကယ်လို့ပြေးခဲ့ကြတဲ့လူတွေကိုအဲဘောအစ်မပြေးရဲဆိုတာမဟုတ်ပြောရတယ်ကျွန်တော်တို့ကျွန်တော်တို့မသိဘူးငါကြောင့်လဲဆို
gane. Kurang kuja jono tege jare ye borishi. Tege kuja ge ya. Har kare lama pami hiso in jono ri. Mogo ma jono paka ure. Ai ma shire ye boni abya bagada ye boni asoi. Jono ku jineti na meu. Token bido. Di gaunone. Di lana deu. Lo on lo. Three. Kare u ni bangso nebya. Ai lo tege. Shimbi tege lo de duri uro. Maso gawane. Ai lo re. อีเจียนเนี่ยนี่ผู้อีเจียนสาวผู้อีเจียนตอกสาวผู้เปาะบ้าผู้ด้วยไอ้หลูนี่อัตตะดิปัวดิอะหมายจริงเนี่ยโดนเลยมาตะแน่ไม่ย่าตะแน่ตัวบุคคลเนี่ยตะแน่ตะแน่ย่าผู้เรามันหลูได้กิษาใช่ไอ้ตัวไอ้หาမျိုးนี่มาเราตะอู้จิ้นสีเดียวจิ้นสีชิ้นเปาะผู้เราไม่ใช่พี่บาไม่รู้เด้ไอ้หลันน่ะดิไอ้กูลงลงยูจิกูบุคคลลงลงชุดๆเนี่ยเราย่าผู้ด้วยตะเกลุกแค่อะไรคีซินนี่อาลัวโหสึกกุ้ยอิ่มแม่ดิหมูจ้ะตะเกลุอ
kue bare pesa na mba kare dengkare shishi na yebori baware ha se tema ho lai thou chin na bona lai thou chin ne ho dai me ai je chano chin ni ma pe kae u ai yebori ne patat lo chano ba tin thou pyan mba chano lo lo mya u ba chang lo so chano chao ai yebori pu pi lo ti kai ne la so shou me da ri ya khong song tiao ni ne chano lai ku lai na me si me si kan ne phit de so chano ko bai pesa ne twin ne chwe ne cha kha de pai san ni ne be 80 တွက်ကိုကျွန်တော်တို့တုံးခဲ့ဆွဲခဲ့ကြတယ်ပြီးခဲ့ကြတယ်ဘဒူတူတောင်အဲ့ဒီကြာမှရှိတဲ့ရေပေါ်များလဲမင်းကြည့်နိုင်ပါတယ်တော်လိုင်းအတွက်ကျွန်တော်တို့စိုက်လိုက်မှတ်တဲ့အရင်ကိုရင်းရတယ်အာမိဘတွေအစားကျွန်တော်တို့တော်ထဲမှာနေကြတယ်ဟိုအမေရိုးပြတော့ကျွန်တော်တို့အမေအတူပါတော့ကျွန်တော်မတော်တောက်ခွင့်မရဆိုတော့အဲ့လောက်ထိကျွန်တော်တို့ရုံးဆက်ရုံးကန်ရင်ဆိုင်ပါတယ်အဲ့ဒီဟာတွေကဗျာပြပြမျက်ရည်လိုက်ချူနေရမယ့်ကိစ္စမဟုတ်ဘူးတော်လိုင်းအတွက်ကမနှက်ပြန်ပြီးမနှက်ပြန်မြန်မြန်ပြီးချင်တာအဲ့ဒီဟာအတွက်တော့အခုဆိုတာမဆိုင်တဲ့ကိစ္စတွေလိုက်ရှင်းရတာပေါ့ဆက်အခုခေါင်းဆောင်တယောက်အဖွဲ့စည်းတစ်ခုကိုအာခေါင်းဆောင်ဦးဆောင်မယ်ဒါကြဟိလို့လွယ်ဦးစရာယုံကြည်မှုမပါပဲနဲ့စူးစီးလို့မရရဲဘော်တူးချင်းစီတူးချင်းစီတူးချင်းစီတိုင်းရဲ့ယုံကြည်မှုကအမှတ်တမ်းအရေးကြီးတယ်ဟုတ်ပါပေါ့ခုနပြောတဲ့ဟာဒီအတူပေါ့နော်ဒီကြားဘက်မှာစခဲ့တဲ့ရဲဘော်တွေကဒီဖန်ခံရတာတွေပြီးတော့ဒီမျိုးတဲတွေပြန်ဝင်ပြီး UG လှုပ်ရှားတာတွေလုပ်တဲ့အတွက်အကိုနဲ့အတူအဲ့လိုရှိမနေတော့တဲ့သဘောလာတယ်အဲ့လိုမျိုးပြောချင်တာတွေ့ရပါပဲတခုရှိတာကျွန်တော်ကနေပြီးတော့ဒါလုတ်ဒါလုတ်ဆိုပြီးတော့လူတွေဗျာဟိုကျွန်တော်ဘယ်လုံးမှလေကျွန်တော်ရဲပေါ်များဟိုအဲ့ဒီ project သွားလုတ်ပေါ့ဘယ်တော့မှမခိုင်းဘူးလူတွေအတက်နဲ့ရင်လူတွေဘွားတွေနဲ့ရင်ပြီးတော့အလုံးကကိုပိုင်ဆုံးဖြတ်ချက်နဲ့ပဲသွားကြပါတယ်ကျွန်တော်မျိုးပြပြောက်ကြအတွက်လုတ်ပြရတယ်ဗျာဟိုအဲ့ဒီကနေပြီးတော့စတက်ကြီးဖြစ်လာရတာမဟုတ်ဘူးဗျာပြင်ပြင်းနဲ့ရောက်ပြင်ပြင်းနဲ့ရောက်တဲ့အချိန်ကျမှကျွန်တော်ကအစိုးရတွေကသူတို့မသိတဲ့ရဲပေါ်တွေမှာအများကြီးပဲသူတို့မသိတဲ့တိုင်းတပ်ဖွဲ့တွေမှာအများကြီးပဲကျွန်တော်ပတ်သွားရတဲ့ခါမှာမြန်မာပြည်နဲ့တရားကိုဟိုဟိုဟိုကျွန်တော်တို့ဟိုဘယ်လိုခေါ်မလဲလုံခြုံမှုကိုတောင်းဘီယူမဆိုင်ဖဲနဲ့ကျွန်တော်တွားခဲ့ကြတာအဲ့လူတွေအားလုံးအတွက်ကိုကျွန်တော်ကဘာသွားလုပ်ပါဘာသွားလုပ်ပါဆိုတာမျိုးဖြစ်ဘူးအဲ့လူတွေရဲ့ဟိုဆန္ဒတွေအပေါ်မှာပဲကျွန်တော်လက်ရောခဲ့တာရှိတယ်အဲ့ဒီကနေပြီးတော့အဘာ project လုပ်ပါတို့ဘယ် project အဲ့ project ဆိုတဲ့ကိစ္စကြီးကျွန်တော်အမတန်ယွန်းတယ်အမတန်ယွန်းပါတယ်ကျွန်တော်ရေပေါ်များလည်းအဲ့လို project ဆိုပြီးတော့လုပ်တဲ့ဟာမျိုးဘယ်တုံးကမှမရှိခဲ့ဘူးအားလုံးသောရေပေါ်ရေပေါ်များသူဆက်ဆက်နေသူသူစိတ်ကူးစားဆန္ဒနဲ့သူသွားကြတယ်လောက်ကြတယ်အဲ့ဒီပုံမှာအားပေးဖို့ကူညီဖို့ပဲကျွန်တော်လုပ်ပေးခဲ့တယ်အဲသူတို့ရော့ဒါလုပ်ပေးအဲ့ဒီဟာပေးအဲ့ဒီမှာသွားခွဲလိုက်အဲ့ဒီဟာခွဲလို့ရှိရင်ပတ်စံဘယ်လောက်ရမယ်ဆိုရင်အင်မတန်အောက်တန်းကြတဲ့ဟာမျိုးကျွန်တော်ဘယ်တော့မှမလုပ်ခဲ့အဲ့ဒီရေဘော်တွေအသေးဆုံးပဲအဲ့ဒါတော့အဲ့ဒီရေဘော်များလက်ပြလုံဖို့လိုတယ်အဲ့ဒီရေဘော်များပေါ်လဲဒီနေ့ထိကျွန်တော်မေတ္တာပတ်ပြက်ခုနောက်တစ်ခုကရေဘော်ရေဘက်ဆိုတဲ့စိတ်ခုချိန်ထိအဲ့လူတွေပေါ်မှာဘယ်တော့မှမဖြတ်ခဲ့နောက်သူတို့ပုံမှာထားမယ်သစ္စာထားပေးခဲ့အဲ့ဒီတော့ဟိုကျွန်တော်ထင်တယ်ဗျာဒီ9လအတော်တည်းမှာကျွန်တော်ထုတ်ပြန်ပြီးကျွန်တော်လှုပ်ရှားခြင်းကြားလာပြီပေါ့ဆရာဟိုဟိုဘာတွေလိုပါလဲညာတွေလိုပါလဲဆိုပြီးတော့လှုပ်ရှားခြင်းတပါဆိုကျွန်တော်လူလူမျိုးအတွက်ဟိုဆရာ Facebook ပေါ်တော့တင်စရာမလိုဘူးဆရာအများကြီးပဲဟိုဟိုတရားဝင်တရားဝင်ဟိုဟာဟိုဟာဘာမလဲတရားဝင်တကယ့်ကိုပဲဟိုဥယျာထောင်းနဲ့စနစ်ကျလုပ်ဖို့ဒါကျွန်တော်တို့ organize လုပ်ပေးတာပါကျွန်တော်တို့မလိုအပ်ဘူးဟိုဟိုဘာလဲဟိုပိုင်ဆိုင်မှုတွေဖြစ်တည်မှုတွေအရလဲဟိုမလိုအပ်ဘူးကျွန်တော်တို့ဟိုတကယ်ကိုကုန်ဝါတယ်ပဲကျွန်တော်ယူစားတယ်ကျွန်တော်ရေပေါ်များလည်းအသိဆုံးဖြစ်ပါတယ်တချို့သောအရာတွေအတွက်က
ရှင်တိုင်းပေါ်လာလိမ့်မယ်ဆရာရှင်တိုင်းပေါ်လာလိမ့်မယ်တချို့ရတွေကအဲတချို့ရတွေပြောကျင်ဇောနဲ့ခုအနေရကိုမသိဘဲနဲ့အတင်းနိုင်ထုတ်ဖို့ကြိုးစားတာပေါ့ဆရာဒါမဲ့ကျွန်တော်တို့အနေနဲ့ဘယ်လောက်ကြီးပဲအပေါ်ချာချာဘယ်လောက်ကြီးပဲပြောပြောအဲ့ဒီအပေါ်မှာအဲ့ဒီလူတွေကိုပြန်နင်းပြီးတော့ဟိုငါကငါကာကွယ်ရရင်ပြီးရောပေါ့ငါအဲ့ဒီရဲဘော်တွေကိုနင်းပြီးတော့ပို့ဘယ်တော့မှစီ
di KNU တွေကစစ်သားတွေကိုဒီဟန်ပြသုံးပြီးတော့လောက်တာမျိုးတွေရှိတယ်ဗောနော်အဲ့ဒါတွေကဟုတ်ပါသလားဗျဟုတ်ဒီရှိစရာ KNU တွေကစစ်သားတူတူအောင်မှာကျွန်တော်စီမှာဖြစ်ဟိုဘယ်သူ့ဘာလဲဟန်ပြသုံးပြီးလောက်ဆရာလဲအကြောင်းမရှိဆက်ဆက်ကြီးဆက်ဆက်ကြီးဟိုတခုတော့ရှိတယ်ဗျတခုတော့ရှိတယ်စစ်တပ်ဆိုတာဘာလဲလို့ဟိုလူရတဲ့ကြပါလေလေးလာဖို့လိုအပ်တယ်အဖွဲ့စည်းတွေစုဖွဲ့ရစားပါလေလို့လေးလာဖို့လိုအပ်တယ်အဖွဲ့စည်းတွေမြေပေါ်မှာအခုလိုမျိုးအကုန်နဲ့ကျွန်တော်နဲ့အခုလိုမျိုးလွတ်လွတ်လပ်လပ်အေးအေးချမ်းချမ်းဘယ်ကောင်မှသတင်းပို့စရာမလိုဘဲနဲ့ဒီလိုမျိုးစကားပြောခွင့်ရဖို့ယုံကြည်မှုတည်ဆောက်ရတာမလွယ်ဘူးဆရာမလွယ်ဘူးဟိုကြည်ကွယ်မျက်ကွယ်ကနေပြီးတော့ဝန်ပန်တာအပုတ်ချတာတော့လွယ်တာပေါ့ဆရာတကယ်ယုံကြည်မှုတွေအားလုံးကတနက်ပြောင်းနေကြရမှာဆရာဘာတနက်မှမကင်ဘဲနဲ့လက်ချီးပလာနဲ့ယုံကြည်မှုတည်ဆောက်ဖို့ဆိုတာဟိုနောက်ခံနိုင်ငံနောက်ခံနိုင်ငံအကြောင်းရင်းနောက်ခံအကျဉ်းစာရေးတာနောက်ခံဟိုဖြတ်သန်းခြင်းမှုတွေထောင်ရင်းရက်တီချက်တွေအဲ့ဒီအပေါ်မှာတန်ရှင်းယူသားမှုမပါဘူးဘယ်ယုံကြည်မှုမှမရဘူးဘယ်ကောင်းဆောင်အောင်မလဲလူတယောက်နဲ့လူတယောက်နဲ့ပြအမခံပေးရတယ်ဆိုတာလွယ်တဲ့ကိစ္စအောင်မို့တာလူတယောက်ကိုလူတယောက်ကအမခံပေးရုံယုံကြည်ကြည်နဲ့သူနဲ့သူလက်တွဲပြီးဆောင်ရွက်နိုင်ပါတယ်လို့အမခံပေးတဲ့ကိစ္စကအဲ့ဒီလူရဲ့နောက်ဆောင်ရှင်းမှုလို့အဲ့လူရဲ့ဖြတ်သန်းမှုနဲ့အဲ့လူရဲ့ဟိုအငငယ်ဖြတ်သန်းမှုပဲပြောပြောဂျန်နဲ့ဂျန်နဲ့ဂျန်နဲ့ဖြတ်သန်းမှုတွေပဲပြောပြောအဲ့ဒီဟာကရှင်းလင်းမှုလို့ရတယ်အဲတခုရှိတယ်ပုပ်ကူရေးနဲ့အဖွဲ့စည်းတွေနဲ့မရောရှက်ဖို့လို့အာလူပုပ်ကူတွေရဲ့ပုပ်ကူရေးတွေဒူပုပ်ကူတွေရဲ့အကြောင်းအနေနဲ့လိုက်ပြီးတော့ဟိုအောက်လုံးထိုးရဲကိစ္စလူကောင်းသူကောင်းတွေရဲ့အလို့မဟုတ်ဘူးဆရာအဲ့တော့ဒီဘက်ထဲမှာကျွန်တော်အနေနဲ့လည်းအာအဖွဲ့စည်းတွေကိုရှိတရားရောင်းလို့တကယ်အဲ့ဒီအဖွဲ့စည်းတွေအဲ့ဒီအဖွဲ့စည်းတွေမှာတာဝန်ရှိထားတဲ့ပုပ်ကူတွေထည့်မေးလို့ရတယ်ကျွန်တော်တို့အနေနဲ့အဲ့ဒီအဖွဲ့စည်းတွေကိုလာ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 ဆိုပြီးဟိုလှုပ်ရှားစရာလည်းဘာကြောင့်မှမရှိတလို့ KNU ရဲ့ပေါ်တယောက်မှကျွန်တော်ရှိမှာဖြစ်ဟိုက် generation set ထဲမှာတော်ဝင်ယူတော်ဝင်ထမ်းဆောင်ပြီးကျွန်တော်တို့လက်တွေ့လက်တွဲကြမယ်ရင်းပေါ်များသာရှိတယ်။ကိုဗစ်လိုဟာမျိုးဖြတ်တန်းခဲ့ကြတယ်။ဟိုငငက်ပြက်ပြက်တွေဖြတ်တန်းခဲ့ကြတယ်။ဒီလိုငွေကြီးအရှုပ်ရှင်းနေပြောဆိုဆွေးနွေးအာလာမဆိုင်လာနေရှင်းနေရမှာဆိုတော့ဘယ်တော့မှလူမခံခဲ့။အခုအလူခံလာ9ရက်ပဲရှိသေးတယ်။အဲ့ဒါလေအားလုံးလေအဲ့ဒီအလူခံနေဆိုတာဟာလေဘာကြီးလိုပါလဲဘာကြီးလိုပါညာကြီးလိုပါမဟုတ်ဘူးဆရာ။ကျွန်တော်တို့ဘက်ကသာပံ့ပိုးခဲ့ရတာရှိတယ်။ကျွန်တော်ဘက်ကပံ့ပိုးခဲ့တော့တိုင်တက်ဖွဲ့များသာလေရှိတယ်။ကျွန်တော်တို့အဲ့တိုင်တက်ဖွဲ့တွေရဲဘော်တွေဆရာနေတော့တကြမ်းမှကျွန်တော်သူများအစ်တီကမလိုက်ခဲ့အဲ့လာတော့ကျွန်တော်လေးပြချင်ပါဆက်ဒီတမိုးတိုက်ပွဲရပါတော့ဟိုတင်ထားတဲ့ဥစ္စာပေါ့ဟောအဲ့ဒီမှာဆိုရင်ဒီအဲ့ဒီမှာဟုတ်အဲ့ဒီမှာလည်းကျွန်တော်ပြောရချက်ရှိပါတယ်ပြောရချက်ရှိပါတယ်ဆိုတော့အဲ့မှာတမိုးမှာရှိတဲ့ခေါင်းဆောင်တွေအများကြီးရှိပါတယ်သူတို့ကိုယ်တိုင်မေးလို့ရပါတယ်အဲ့ဒီလူတွေကိုယ်တိုင်လည်းကော်ကျော်သည်ဘယ်လိုကူညီပေးခဲ့တယ်လဲဘယ်လိုလုပ်ပေးခဲ့လဲဘယ်လိုတွေစီမံဆောင်ရွက်ကြတယ်တောင်းတောင်းချားထဲမှာဒီမြေပေါ်ဘယ်လိုခေါ်လဲမြို့ပြပျောက်ချားမှာဗျာနာမည်ထုတ်ပြောဖြုတ်ထုတ်ပြောလို့မရဘဲနဲ့မိသားစုတွေဘွားတွေနဲ့အများကြီးတွေရင်းပြီးတော်လှန်ကြတဲ့သူတွေကိုအလွယ်သုံးစားလို့ဆရာဘာကြောင့်မှမရှိလုံးခဲ့တော့ခဏလားပရိုပဂန်ဒါဗျရန်သူကလည်းကျွန်တော်တို့စိုက်ဝါးတွေလုပ်တယ်ကျွန်တော်ဘက်ကလည်းအဲ့ပရိုပဂန်ဒါတွေစိုက်ဝါးတွေပြန်သုံးလို့လိုအပ်တယ်ဆရာအဲ့ဒီအပေါ်မှာတော့ရှင်းလင်းဖို့လိုအပ်တယ်အဘိနာနဲ့ဘီးတိုင်းပိုင်ချဘူးပြောပြီးဒါငါတို့နဲ့မဆိုင်ဘူးဘာညာပေါ့အဲ့ဒီလိုဟာမျိုးပြောတဲ့ရဲဘော်ရဲဘက်များကိုမေးချင်ပါတယ်လက်ထက်မှာခိုင်ထားတဲ့တနက်လက်ထက်မှာပြစ်ခတ်လိုက်တဲ့ကြီးတွေအားလုံးကျွန်တော်ပေါ်ပေါ်ပဲပြီးခဲ့တာပေါ့တို့အဲ့ဒီကြီးစံတွေအားလုံးကျွန်တော်တို့ဘာမှဟိုဟိုလွယ်သုံးစားလုပ်ခဲ့တဲ့ဟာမျိုးမရှိကျွန်တော်တို့ဘလောက်ထိအသက်နဲ့ရင်ပြီးတကယ်တည်ခဲ့ရတဲ့ရဲဘော်တွေတိကလေးတမိုးလက်နဲ့ရအောင်ဘလို့ပုတ်ခဲ့လေတကယ်ပုတ်ခဲ့တဲ့ရေပေါ်တိဒါပေမဲ့အဲ့ဒါကြီးရဗျာစစ်ကောင်စီနသားပါရလုတ်ဖို့တဲ့ကိုချင်းချင်းကြားထဲမှာဟိုနမကြီးချင်းရောအပေါက်လောက်နဲ့ဟိုဟိုရန်သူတရင်ပြီးတော့သွားမလို့ပါအဲ့ဒါဒလန်တက်ဆိုဒလန်တက်ဆိုကိုနမကြီးရောကြီးချင်းရောနဲ့ဘာဖြစ်ပါလဲညာဖြစ်ပါလဲနဲ့လာပြောနေကျွန်တော်လည်းတွေ့တာဒါပေမဲ့ကျွန်တော်ဖြေရှင်းစရာဘာအကြောင်းမှမရှိဘူးလေဆရာလူပုဂ္ဂိုလ်တယောက်သိချင်တဲ့ဆက်စုချင်တဲ့ဟာနဲ့တစ်ဖွဲ့လုံးကိုယင်ရအောင်အဲ့လောက်ထိကျွန်တော်တို့အောက်တက်မကြောက်မိုင်မဲဘူးအဲ့လိုမျိုးလေဟိုလိလာပါအဲ့အိမ်မှာရှိတဲ့ရေဘော်ရေဘက်များခေါင်းဆောင်များနဲ့တို့ချင်းချင်းပြောကြဆွေးနွေးဆွေးနွေးပါကျွန်တော်အနေနဲ့ဘာတစ်ခုမှထုတ်ပြောစရာမရှိဘူးလိုအပ်လို့ပြလို့ရပြီဆိုတဲ့အရာတွေပဲကျွန်တော်ပြတယ်အဲ့လိုပြလို့ရပြီဆိုတဲ့ဟာအတွက်ကိုကျွန်တော်ခုနှစ်လစီစောက်ပါအခုကြာကျွန်တော်နဲ့တူတမှုများဖြစ်နေဒီနေ့ဒီချိန်ထိမေတ္တာမပြတ်ဖ ೇನೆ ဆောင်ရွက်နေကြတဲ့တမှုတွေအပြည့်ရှိပါတယ်တမှုပဲမှာလေအဲ့လူတွေလည်းမကြခင်မှာတို့မြင်တွေ့လာပါလိမ့်မယ်သို့တော်စစ်တိုက်ဖို့အတွက်ပြင်ဆင်တာဗျဟိုကျွန်တော်တို့ဒီပေါ်တော့ပဲမိကုန်းတွေအတွက်ဟိုပေါ်တော့ပဲသိချင်ဆက်စုချင်ရောလားလို့ကိုပြောပြဖို့ကျွန်တော်ကဘာစီစဉ်မှမရှိဘူးအဲ့ဒါတော့ပြပြတာပြောချင်ပါဟောပြီးတော့အဲ့ဒီမှာလေးဟိုစစ်ကောင်စီတပ်သားအများကြီးတေးတယ်ဆိုတော့ဘလို့ပြန်ပြီးတော့ဟိုဂျာတီရတယ်ဟုတ်လားဆရာ
ဟုတ်ခုနလာတဲ့မှာသေးတဲ့အမောင်အများကြီးဆရာကျွန်တော်ပြီးရင်တူချင်းစီထုတ်ပြန်ပေးဘူးကျွန်တော်ဘက်ကရေဘော်တွေကြာဆုံးမှုလည်းတူချင်းစီထုတ်ပြန်ပေးဘူးရေဘော်ယူဂျီလုပ်နေရတဲ့သူတွေဒီအောက်လှောက်မှုတွေလုပ်နေကြရတဲ့သူတွေလက်နက်ကင်တော်လိုင်းအိမ်မှာအတွင်းပြင်ဝင်ရထွက်လုပ်နေရတဲ့သူအဲ့ဒီလူတွေရဲ့လုံခြုံရေးကိုကျွန်တော်ဖြူဆိုင်ရတယ်သေးတဲ့စင်းမှာအများကြီးထောင်တဲ့ချင်းနဲ့မြေဩဇာပြောင်းလုပ်ပလိုက်တဲ့ဟာတွေမှာအများကြီးပဲကျွန်တော်တို့ဒီဘက်ကဟိုအမိတ်အနေနဲ့ကျွန်တော်တို့ဒီဘက်ကနေပြီးတော့စင်းတွေမှာအများကြီးပဲဆရာဟိုဘယ်လိုကောင်စစ်ကောင်စီဟိုမြေဩဇာလုပ်ပြလိုက်တဲ့ကိစ္စအဲ့ဒီဟာလေးကအကင်းပဲရှိသေးတယ်ဆရာကျွန်တော်တို့ပြီးရင်တရားဝင်ထုတ်ပြန်ပြောဆိုရမယ့်ဟာတွေရှိပါတယ်အဲ့ဒီခါကျရင်တော့စင်းနဲ့ဆရာနဲ့ပေါ်ထွက်လာပါလိမ့်မယ်အဲ့ဒီခါကျရင်တော့ bravo ပေါ့ဆရာရဲ့အဲထုတ်ပြောလို့ရတဲ့အချိန်မှာကျွန်တော်တို့ထုတ်ပြောဖို့ရှိပါတယ်အားလေးတော့စောင့်ပေးကြပါဘောနော်ဟုတ်ဟိုဒီ API အနေနဲ့ဒီ9လအတွင်းမှာတိုက်ပွဲတွေရဲ့လို့အများကြီးဖြစ်ခဲ့တဲ့သဘောပေါ့နော် API အနေနဲ့မဟုတ်ဘူးဆရာ AI အနေနဲ့ API ရတာကျွန်တော်တို့ဒါလာပိုင်းပဲရှိသေးတယ်အဲ့ဒါကဗမာတိုင်းများလွတ်မြောက်ရေးတက်မလို့ရေလို့ဖွဲ့စည်းထူထောင်မှုအတွက်ကျွန်တော်တို့ခေါင်းဆောင်များဆုံးဖြတ်လိုက်ကြတာဒါလာပိုင်းပဲရှိရှိမှာ ARA Independence Army ပြအဲ့ဒီ ARA Independence Army ဆိုတာကမြို့ပြပြောက်ကြားတို့ဖွဲ့စည်းထားတဲ့ဟာပြဟိုစနစ်တကျနဲ့ဟာစစ်တပ်ကြီးလို့လုပ်တဲ့ဟာမျိုးမဟုတ်ဘူးပြအခုမှစစ်တပ်ကြီးလို့လောရတော့ပဲထောက်ပို့လိုအပ်လာတယ်လက်နက်တွေလိုအပ်လာတယ်လက်နက်တွေအသိမ်းခံရတယ်အခုခါလေးကျွန်တော်ရဲဘော်တွေဒီကြလွှားကြရတယ်အခုမှစီးနဲ့ကန်းနဲ့စနစ်တကျလုပ်ကြတာအရင်တော့မြို့ပြပြောက်ကြားတယ်တို့တောင်တောင်ကြားထဲမှာလူတွေအောင်မမြင်ဘူးလက်နက်တွေလာပို့တဲ့လူတောင်တောင်ကြားထဲမှာမမြင်ဘူးအဲ့ထဲမှာပဲဟိုပေါ့ပေါ့ပေပေပေါ်တီပေါ့ပြက်လုတဲ့လူကြောင့်ဖန်ခံသွားတဲ့ဟိုပေါ်တီပေါ့ပြက်လုတော့တောင်ဝမဲ့တဲ့တောင်ဝရှိသူတချို့ကြောင့်ဆုံးရှုံးသွားတဲ့ရဲဘော်တွေအများကြီးပဲအဲ့ဒီဟာတော့ဒီလိုတောင်ဝမဲ့ခဲ့တဲ့သူတောင်ဝခံဖို့လိုအပ်တယ်ကျွန်တော်တို့အဲ့ဒီဟာနဲ့ပတ်သက်ရင်ကျွန်တော်ရဲဘော်များနဲ့ပတ်သက်ရင်တူတူတယောက်ချင်းစီတောင်ဝပြေဝယူတယ်တောင်ဝပြေဝတောင်ဝခံပါတယ်လူမဲ့လူတွေပေါ့အဲ့တော့ခုလိုမျိုးတွေဝေဖန်ပြီးတော့ဟိုပြောဆိုနေတာတွေနဲ့ပတ်သက်ပြီးတော့ဟိုကိုအနေနဲ့ဗာများဟိုပြောချင်တာရှိတယ်ဗျာဟုတ်အတွေ့အကြုံတော့မရှိဘူးဒါတွေကကြုံရမှာပဲလေကျွန်တော်တို့အားလုံးကြုံမှာခေါင်းဆောင်လုပ်တဲ့ကောင်တွေအကုန်လုံးလည်းကြုံရမယ်ခေါင်းဆောင်ကြီးမှာလုပ်တာမဟုတ်ဘူးဆရာကျွန်တော်တို့တကယ်ရင်းခဲ့ကြရတယ်ကျွန်တော်တို့တကယ်ချခဲ့ကြရတယ်မလို့မှမတက်နိုင်တော့လုံးလို့ပြည်သူအကူအညီတောင်းတဲ့ဟာမျိုးပဲကျွန်တော်ရှိခဲ့တယ်ဟို project ဆန်ဆန်လက်ဖြန့်တာမျိုးလူတွေကိုပြစားတဲ့အလုပ်မျိုးမှခရရင်ပြောချင်တယ်ဒေါ်လာကြီးပွဲစားဒေါ်လာကြီးဖျားလူကြီးဖောက်ကောင်ဒေါ်လာကြီးဟိုဘယ်လိုခေါ်မလဲတော်လိုက်ဒလန်တရှိုးတော်လိုက်ဘန်းပြပြီးလုပ်စားတဲ့လုပ်ကြောင်ဘယ်တော့မှမလုပ်ခဲ့ဘယ်တော့မှမလုပ်ခဲ့တောင်းလဲလို့မှမဟုတ်အဲ့တော့ကျွန်တော်သိကြတယ်အဲ့ဒီလိုမျိုးပြောဆိုပြီးတော့ဆွဆွဲပုတ်ခတ်တာနဲ့ပတ်သက်ပြီးတော့လဲသူတို့ဘုံမှာကျွန်တော်မရှိဘူးဘာမှကိုမရှိတာသူတို့လဲသူတို့လုပ်တယ်လို့ကျွန်တော်မြင်ပါတယ်ကျွန်တော်တို့တိုက်ခတ်ခြင်းနဲ့ဝေဖန်ခြင်းနဲ့သူများကအဲ့ဒီအလုပ်ကိုသူတို့လုပ်သူတို့လုပ်ပါလိမ့်မယ်အဲ့လိုလူတွေအတွက်လဲစိတ်ဆိုးကြလဲမရှိသလိုသူတို့လဲကျွန်တော်ဆဲဆိုကြအေးယူကြအဲ့နောက်ရှက်ပေးကြမရှိပါဘူးသူတို့လောက်တာလို့ကျွန်တော်မြင်ပါတယ်အဲ့လိုပဲကျွန်တော်တို့အလုပ်ကျွန်တော်တို့လုပ်ရပါလိမ့်မယ်အလုပ်တွေအားလုံးကအဲ့ဒီပုံမှာတော့ကျွန်တော်တို့အခြေကိုမခံတော့ဘူးပေါ့နော်ဒါဒီလိုရှင်းပြရတဲ့အကြောင်းရင်းအားလည်းကျွန်တော်တို့ဒီလေးတစားနဲ့ဟိုဒီမှာရှိနေတဲ့ယုံကြည်မှုတစားရတဲ့အခါမှာအမတန်ခက်ခဲသောအခြေအနေမျိုးများမှာဟိုအားဟိုဘယ်လိုခေါ်မလဲအခုဘာရလက်ထွက်လဲဆိုမနေ့ကညတညတည်းတွင်ဒီဝေဖန်မှုတွေကနေလာပြီးတော့ဟိုကျွန်တော်တို့ရဲဘော်တွေဖြစ်နေဝင်ကျင်ပါတယ်တနန်းတက်ချင်ပါတယ်ဆိုတော့ရဲဘော်ရာနဲ့ချီပြီးတက်လာပါတယ်နောက်တစ်ခုကလူတန်းဖို့အတွက်ယုံကြည်ကြည်နဲ့လူတန်းလာတဲ့ဟိုဟာတွေအလူရှင်တွေအများကြီးပေါ်ထွက်လာပါတယ်အဲ့ဒီတော့ဆောင်းဝေဖန်ပုတ်ခတ်တော်သူများဟိုအားကြီးကျေးဇူးတင်ပါတယ်ဟိုကျွန်တော်ရဲဘော်များအတွက်ပြည့်မီအောင်သူတို့ဖက်ဒရယ်နဲ့ဝိုင်းဝန်းကြိုးစားပေးတဲ့ကျေးဇူးတင်ပါတယ်အဲ့ဒီဟာတွေအားလုံးကလည်းစီစနစ်တကျနဲ့ဘာနာကြီးကော်မတီနဲ့စနစ်တကျထုတ်ပြန်မှုအဲ့ဒီကာကန်ရှင်လူတဲ့သူတွေကိုယ်တိုင်ကလည်းအဲ့ဒီရဲ့မှတ်တမ်းအကုန်ပြုလာတဲ့သူတို့လက်ဝယ်ရရှိထားပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့ဒီဟာပေါ်မှာတော့မကြခင်မှာ public ကိုလည်းရှင်းရှင်းလင်းလင်းမြင်တွေ့ရမှာဖြစ်ပါတယ်အဲဒါလည်းစနစ်တကျလုံးလုံးရတာဖြစ်တော့ဟိုလှန့်လိုက်တိုင်းရန်သူလှန့်တိုင်းလိုက်မလှန့်ပြီးပါနဲ့ကျွန်တော်လည်းလိုက်လှမ်းမှုအစီအစဉ်မရှိပါဘူးဒီလိုဖြည့်ရှင်းပြောဆိုရတဲ့ဟာလည်းဒါမျက်စိမမီဒီယာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒလေးတစားနဲ့ဒါပြန်လည်းဖြည့်ရှင်းပေးမယ်ဒါအခုပြောလာတဲ့အချိန်မှာအဲမျက်စိမကိုတော့ငါတို့ဖြစ်မနေပြောတဲ့နေပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်ပြောရှင်းဖြစ်ပါတယ်နောက်ထပ်တော့ပြန်လည်းဖြည့်ရှင်းချက်တွေလိုက်ထုတ်တွေပေါ့ကျွန်တော်ကလည်းအချိန်မရပါဘူးဟိုအဲ့လိုမျိုးလည်းစိတ်ကူးမရှိပါဘူး